Kodhuli Ochongnemi Damaha Kunamane Blodi Dari Goya Setong Nodi Janpan Nima Sikongsi Sakantakuta Janshibi Dolan Yitapwe Wangun Besu Tabi Janpan Nima Sikongsi Bama Sakantwe Yeka Busang Yantwe Akajong Niyadi Hu Sobadi Kodhuli Ochongnemi Damaha Kunamane Blodi Dashi Simpyu Dong Dasakan Kasowali Dasakanwe Achichani Tindi Janpan Nima Sikongsi Dadamiadi ကရင်အမျိုးသားလူမျိုးရေးတက်မတော်နှင့်ကရင်အမျိုးသားကာကွယ်ရေးတော်လှန်ရေးပူးပေါင်းတွားရောက်တိုက်ခိုက်မှုနိုဝင်ဘာလတရနေ့တွင်စခန်းမှာဆုံးခွာထွက်ပြေးသွားတယ်လို့ကရင်အမျိုးသားလူမျိုးရေးတက်မတော်တရင်ရေးမြစ်ပြောပါတယ်အဆိုအရတက်စခန်းကိုတော်လှန်ရေးပူးပေါင်းတပ်မှစနိုက်ပါဒရုန်းပျောက်ကြားစနစ်ဖြင့်ဆင်ဆက်မပြတ်တွားရောက်တိုက်ခိုက်ခဲ့တယ်လို့ဆိုပါသည်လက်ရှိကိုရဆက်တုံးစခန်းမှာနေထိုင်သည
ကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့မှလက်မခံခဲ့ဘူးလို့ကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့နဲ့နီးစပ်သူကဆိုပါသည်အဆိုပါစခန်းမှာစွန့်ခွာထွက်ပြေးသည့်အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့960တုံးတပ်စခန်းနိုဒီစခန်းတို့ပြန်လည်ပူးပေါင်းလိုက်တယ်လို့သတင်းရင်းမြစ်ဆိုပါသည် ပြန်လည်ပူးပေါင်းနေထိုင်သည့်960စခန်းကိုလည်းတော်လန်ရေးပူးပေါင်းတပ်ဖက်စနိုက်ပါဒရုန်းနှင့်ယောက်ျားစနစ်ဖြင့်နေ့စဉ်တွားရောက်တိုက်ခိုက်ခဲ့တယ်လို့နေမြေကန်ကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့နှင့်နီးစပ်သူကပြောပါသည်။ ကော့ကရိတ်တောင်ပိုင်းကရင်မျိုးသားလူမျိုးရေးတပ်မတော်မဟာမိတ်ပူးပေါင်းစစ်ကြောင်းကအကြမ်းဖက်မြန်မာစစ်ကောင်စီနှင့်မနေ့ကတည်းကတိုက်ပွဲမြေပြင်မှာဖြစ်နေတယ်။ဒရုန်းတွေအကြမ်းဖက်မြန်မာစစ်ကောင်စီစစ်တပ်ကပုံကျဲရာများလာတယ်။ဒေသခံပြည်သူကာကွယ်ရေးတပ်ဖက်ကလည်းဒရုန်းနဲ့ပြန်ချရာမျိုးရှိတယ်။ခလရ 96အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖက်ကလည်းဒရုန်းတက်တယ်။အခုကအာရှလန်၊ကျုံတို၊ရေဘူး၊ရန်ကုန်လိုင်စိမ့်ဘက်တွေအလုံးကြီးတန်တော့ရှောက်ကြားနေရတယ်ဟုပြောသည်။ကော့ကရိတ်မြောက်ပိုင်းရန်ကုန်ကျေးရွာတွင်တပ်ဆွဲထားသည့်အကျန်းဖတ်မြန်မာစစ်ကောင်စီတပ်နေရာနှင့်ကျုံတို့အကျန်းဖတ်မြန်မာစစ်ကောင်စီခြေမြန်တပ်ရင်းခမရ 906အကျန်းဖတ်မြန်မာစစ်ကောင်စီတပ်တို့အပြန်အလှန်ဒရုန်းနှင့်ပုံကျဲတိုက်ခိုက်နေသလိုမြေပြင်စစ်ကြောင်းများကလက်နက်ကြီးပစ်ခတ်တိုက်ခိုက်မှုဖြင့်တိုက်ပွဲပြင်းထန်နေကြောင်းသိရသည်။ ထို့သို့နှစ်ဖက်တိုက်ပွဲအတွင်ထိခိုက်ဒဏ်ရာရရှိမှုနှင့်သေဆုံးမှုများဆက်ရှိနေရာတွင်အကျန်းဖတ်မြန်မာစစ်ကောင်စီတပ်နှင့်အကျန်းဖတ် KNDS တပ်ဖွဲ့များကကျုံတိုးဘက်မှစစ်ကူပို့ဆောင်ပေးနေတယ်လို့ကော့ကရိတ်ဘက်မှထိခိုက်သေဆုံးသူများကိုဖမ်းအံတောင်ကလေးစေးုံဘက်သို့ပြန်လည်ပို့ဆောင်ပေးမှုရှိနေကြောင်းဒေသခံသတင်းရင်းမြစ်များထံမှသိရှိရသည်။ လက်ရှိအကျန်းဖတ်မြန်မာစစ်ကောင်စီအောင်စေရစစ်စင်ရေးတပ်များသည်အာရှလန်တင်းနှင့်ကော့ကရိတ်တပ်ဆွဲနေရာယူထားပြီးစစ်စင်ရေးကုတ်ကဲမှုဌာနချုပ်စကကစနစ်လိုင်ဝအမြောက်ကုန်းခြေလင်းတပ်ရင်းခလာရ960ခုနှစ်အကျန်းဖတ်မြန်မာစစ်ကောင်စီစစ်တပ်တို့ကလက်နက်ကြီးပစ်ကူပေးပစ်ခတ်မှုဆက်ရှိနေကြောင်းဒေသခံရွာသားများကပြောသည်။လက်နက်ကြီးပစ်ထုတ်ဒရုန်းတွေကလည်းကြဲချ ရန်ကုန်နဲ့အာရှလမ်းဘက်သွားလို့မရတော့ဘူး။တိုက်ပွဲကြီးနေတဲ့အရက်သားကျွဲနှောရီထိခိုက်တာရှိတယ်။ရွာသားတွေကတော့ကြောင်နေတဲ့သူလည်းရှိတယ်လို့မရှောင်မဲနေနေတဲ့သူလည်းရှိတယ်ဟုထိပိုးဆန်ရွာသားတအူးကပြောသည်။ ဒူပလာယာခရိုင်တပ်မဟာချက်ဝင်းရေးမြို့နယ်ကြာအင်းစိတ်ကြီးဖျားသုံးစုလန်ထီးခိုင်ကျေးရွာအနီးသို့အကျန်းဖတ်မြန်မာစစ်ကောင်စီတပ်ကဂျက်လီရင်နှစ်စီးဖြင့်လာရောက်ပုံကျဲခဲ့ပြီးလူမနေသည့်အဆောက်အဦးတချို့ထိခိုက်ပျက်စီးသွားသည်ဟုဒေသခံများထံမှသိရသည်။ KNU ထင်းကျုံနယ်မြေဒူပလာယာခရိုင်တပ်မဟာချက်ဝင်းရေးမြို့နယ်အနန်းကွင်းစခန်းနှင့်အနီးဝင်းကျင်တို့တွင်နှစ်ရက်ဆက်တိုက်ပွဲပြန်လည်ပြင်းထန်နေပြီးနိုဝင်ဘာလ9ရက်တွင်အကျန်းဖတ်မြန်မာစစ်ကောင်စီဘက်မှ ၄ချောင်းပြစ်ခတ်မှုများလုံဆောင်လာနေသည်ဟုဒေသရင်းရှိဒေသခံများကပြောသည်။အနန်းကွင်းအကျန်းဖတ်မြန်မာစစ်ကောင်စီတပ်စခန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော်တော်လန်ရေးပူးပေါင်းတပ်တို့မှစခန်းသိမ်းနိုင်ရန်ပိတ်ဆို့တိုက်ခိုက်နေသည့်အတွက်ယခုလိုတိုက်ပွဲပြင်းထန်လာခြင်းဖြစ်သည်။ထို့အပြင်လွှတ်ရှမ်းရွာမှပြန်ဆုတ်သွားသည့်အကျန်းဖတ်မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်များကဇီးနှစ်ပင်ကျေးရွာအ
jampa
ဒီတာခန်တို့ကပြောဆိုသည်။ ထိုစခန်းရှိအကျန်းဖတ်မြန်မာစစ်ကောင်စီတပ်အတွက်တမိုင်းခန့်လာရှိသည့်ဂျပန်တောင်၌စစ်ကူအင်အားတရာကျော်ရောက်လာရှိသဖြင့်တော်လန်ရေးပူးပေါင်းတပ်ဖွဲ့ဘက်မှတွားရောက်ပိတ်ဆို့တိုက်ခိုက်နေပြီးတဆက်သေးထိုဒေသတွင်တိုက်ပွဲပြန်လည်ပြင်းထန်လာခြင်းဖြစ်ကြောင်းသိရသည်။ထို့ကြောင့်အဆိုပါအကျန်းဖတ်မြန်မာစစ်ကောင်စီတပ်များအတွက်ဝဲကလေးရှိစစ်ကောင်စီတပ်ဘက်မှစစ်ကူအမြောက်လက်နက်ကြီးများစက်တို
gong si mishi ro di, lo shen jie yu a gu, yu a gan bi du miya bian mani tan ye di de lu, tu a jian pan mi ma si gong si de pui miya bian doa ni di, si ni bing yu a rin le, di da kan miya yu a long jiu tu bi ding shang ni a jang di ya di. Lo shen yu a di da kan de u ga, mani ga sa bi, dai bui ro do bian bian tan la re, bi ro, wai gali a miao da ga ni di bi, jen o ru lo shen yu a nao pa a ti, len ne ji di da yao la re, Anina wunjin yuari ma le cha re, biro, sinne bin yuaba ma, tini yuhay ye ne laap jitte, tamana loong be atan cha re, tikai muri ro ma tiya di bu, pikkha mu achi ni be tiya di re. Haapun khayay nuin, audoba la atuin, na patay pwe te ya, li se li jing chipwa ke ya rin, a jampan ni ma si gong si ba ma, ta yin mu ta kwe mu a sim ya ba win, ta pwe win, kuna se li u te song bi, li se da u, ti kai ten ya ya shi ge di hu le, mu jo khayay yi, to bian jay a ya, di ya di, ke e yu mu jo khayay da ma ha, ngā nēm yī rīn, audoba la atuīn tai bwē bāng dīyā tōng sē chau jīng chibwā kē bī, a jāmpēm yamā sī gāng sī tāpwē wīn, nī sē gu wū tī sōng kē jāng kī ē yū mū jō kīyāng gā, yamā nī rīn tō bīyān tā dī. A jāmpēm yamā sī gāng sī gā, jī yuā miā dū yuā jā shī shī pī, lēn nā jī pī kā nī jīn jāng, a jī mē yā tā bī dū wāi nī ēn, gu lōng sā dīn jāng sāng dā chū nī, lē yā sā kī miā lē, tī kā bīyā sī gā dī hū, mū jō kīyāng yī, tō bīyān jā dūn, pō bīyā bā shī dī. To a bīn, gā yī miū tā lū miā yī dāmarō bū bāng dā pūy mā, a jāmpēm yamā sī gāng sī yī, sī bā sā yā a sā u yī, sī gū lōng nī, mō tō yī tā sī gū pia sī nāng gā dā lū, a jāmpēm yamā sī gāng sī, sī sī kān tā kū gū, tīng bāi nāng gā dī hū lē, mū tō kīyā yī dā rīn tō bīyān jā dūn, pō bīyā bā shī dī. Nā pā tāi bwē miā dūn, a jāmpā miā mā sī gāng sī gā, kī dū nū lū nī tāng dī jē yuā miā dū, lī jāng tōng pīu yī, bōng tōng yā, jō jē chā kē bī, lēn nā jī a jēng yī, lī sē lī jēng bī kā mū jāng, a yā tā tōng ū tī sōng bī, ngā ū tī gāi dēng yā yā shī gē jāng lē, tō bīyān jā dūn, pō bīyā tā dī. Tā lā a dūn pī bwā gē dī, kē yī miū tā lū miā yī dāmarō nī, A jāmpā miyamā sī gāng sī tāpwē miyā jā tāipwē miyā rīn, A jāmpā miyamā sī gāng sī tāpā mā, nī sē gu ū tī sōng bī, tā yī mū tā ū nī, tū tā yī mū tā ū apā wīn, tōng sē ū tī gāi dēng yā yā shī gē dī hū, tō bīyān jā dūn, pō bīyā tā dī. Khobo sākhān gu, A jāmpā miyamā sī gāng sī sī tā gā, ērī bāpā lē gu, lēnē jī tū lē, gu tō miyū nē, dī tā khān ngā pyo dī. Zai to miu ne ga, da jo bian tai bwai re jang, di da gan bi du re ane ne, a tu da di si ja bu ne, a jian pa miya ma si gong si si jang ne, ma du nai ang jo din shang sha ja bu, do lan ye in a su bu bong da bwai re ga, da di bi ta ba re. Mung bi ne, zai to miu ne re gu, a jian pa miya ma si gong si da in a long yin ne, si jang to win yao la ra jang, na pa tai bwai re, ni zin ye sa pi bwa ni re lu, do lan ye in a su re tan ga ni, di ya ba re. Na pa tai bwai re jang, me yong ji, Mei yong li, jing ru gong, jau bong, mu bi na sin, jie yu a ri ba ga di da khan ri bi lu ya ni a ri gu, tu bi ding shang ni a ba ri. A jian pa ni ma si gong si de si jang tu la ri duet, au du ba dong se yin ni ga ni, nu yin ba dong yin ni a ti, na pa tai bui ri bian tan ni bi, si gong si ba ga, li u tan mi ne di song bi, se u ni ba, ti gai den ya ya si ta ba ri. Let the law tai bui ri ha, bai ne gong, jing ru gong, mu bo na sin a ba win, jau bong jie yu a ba ri ma pi bwa ni bi, a jian pa ni ma si gong si si jang ga, jing ru gong jie yu a ba win jie ma sa si ni ra. Da in a di a jo ba re, a jian pa ni ma si gong si de ha, do lan yi in a su ri lo sha ni re, jai to miu ne ga, jie yu a ri re gu, si jang to win yao la ra.
ตะทงขยายปิดดูกาวยีเตตาวิงแขงกูเอเมทงการอจำแผ่นยมาสิกองสีเตสิจังเปียมทวดดีเรตัวนับแผ่ไต่ปวยรีท่านแม่เชื่อว่าไหนดีเรลูกเบียววาเรไต่ปวยอัตรีอจำแผ่นยมาสิกองสีเตเยและเนจีพิคัมมูจังเป็นเนกงเจียวกาปิดดูใบเนอินเดลงเนพงยีจังที่ใครเปียสีทาวาเร